ပါပါရှင်ဧပြီလ3ရက်နေ့အတွက်မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းရရှိထားတဲ့ကျွန်တော်တို့တိမ်ပုံကြည့်မယ်ဆိုရင်တော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းမှာအများအပြားဖြစ်တဲ့အနေပြီးတော့ကပ်လီပင်လယ်ပြင်နဲ့ဂျမင်းလားပင်လယ်အော်မှာဒိန်းနေရနေတင်းတင်းတင်းဖြစ်ထွန်းနေပါတယ်ဒီမှာပင်လယ်ပြင်ခန့်မှန်းချက်ကတော့မြန်မာကင်ရန်ရှောင်းန
ကျွန်တော်တို့ရဲ့ဒီနေ့ကွက်ကြမိုးထစ်ချက်မှာနိုင်ပါတယ်။ပကူးတိုင်းအေရီတိုင်းရခိုင်ပြည်နယ်တို့မှာအများဖြင့်တိုင်းရိုင်းပြီးတော့ကျန်းပြည်နယ်နဲ့တိုင်းနယ်မှာတော့တိုင်းအသင့်အတက်ဖြစ်ထွားနိုင်ပါတယ်။နေ့ပူတိုင်းခမဲချက်တွေကတော့မြေဆောင်ပူတိုင်းနေနဲ့နေပြည်တော်နဲ့မန္တလေးတိုင်းနယ်မှာ39ဒီဂရီစင်တီဂရိတ်ဝန်းကျင်လောက်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တ